ဆရာရွှေဦးတောင်ရဲ့လူစွန်စာကျွာသားတွေကကျွန်တို့နေရောင်ရဲ့အဖြစ်ပြက်ကိုမြင်တဲ့အခါမှာအော်သူများကလမ်းပြီးအော်ကြတယ်ဒါပေမဲ့ဂျိုးတွေကို깟မြဲအတိုင်း깟ဆွေးထားတဲ့အခါမှာမောင်မင်းကြီးသားတွေကိုကျေးဇူးတင်ဟာမယ်ဒါမှမဟုတ်ရင်ဖြစ်သိပြီကဒလေးဆန်ရုံကိုလည်းအကြီးဆုံးဂျာကြီးတစ်ခေါင်းရောင်းရှိဖို့မရှိပဲတော်ဟိမှာမှတ်တမ်းလေးရေနိုင်ဖွယ်ရမရှိတော့ပါပြီးတဲ့ခါမှာကျွန်တော်တို့ကဒေသရှိကြီးကိုကျွေးနေကိုရောချရန်ပြင်ဆင်ကြတယ်ဂျာရဲ့ခေါင်ကဂျင်းနကန်နဲ့ညီလူမတက်ရှိတဲ့ခါမှာကျွန်တော်တို့ကဒေသရှိကြီးကိုတောင်းလိုက်ရောချပြီးပွင့်နေတဲ့မျက်နှာကိုအပေါ်ဘက်မှာထားတယ်ဒေသနေကိုနေကအောင်မချင်ကနိုင်ပဲဝလုံးရှိကြီးများနဲ့ပြုပြင်ပေးကြတယ်ဂျာရဲ့နောက်ချီနောက်ဒီမှာလောလတ်စွာရှိတဲ့အခါမှာကံကြောင်းနိုင်တဲ့အခါမှာကျွန်တော်တို့ကဂျာကြီးကိုခြေထောက်ကနေစားပြီးသွေးမင်းဆောင်ပြပြီးခြေထောက်တွေကိုဒေသရှိကြီးကိုတက်တက်ထားတဲ့အခါမှာဂျာကြီးကခြေထောက်များနဲ့ကန်တဲ့အခါမှာဒေသကြီးရွေသွားတယ်။အဲ့ဒီတော့တည်းမှာဂျိုးကိုဆွဲရတဲ့ဂျွာသားများမှလက်ညောင်းလာပြီးဖြစ်တဲ့အခါမှာဂျာကြီးမှလည်းအနှဲငယ်ကြော်ကြသွားတယ်။တကယ်လို့ဒီအချိန်ညမှာမိကြီးကိုရောက်အောင်ရောချခဲ့ပါကကျွန်တော်တို့ကအထက်ကိုတပတ်ရောက်အောင်ဒီလူများနဲ့ဇွဲတင်နိုင်တော့မှာမဟုတ်ပါကျွန်တော်မှာအချိန်ဒီကိုအကဲခတ်နေတဲ့အခါမှာပြင်းမဖြစ်ပါမလားလို့တန်တရာပြလာခဲ့တယ်။ရှမ်းစစ်ဘုံနဲ့စစ်သားများရဲ့အကူအညီနဲ့ကျွန်တော်တို့ကဒေသကြီးကိုကြောင်းအောင်မှာနေရာတကြားထောင်ထားပြီးဂျာကြီးကိုဆွဲတဲ့ဂျွာသားများကိုထက်ကိုမြင်တယ်လားအောင်အားကုန်ညှစ်ထုတ်ပြီးဆွဲရန်ညာတံပေးပြီးတိုက်တုံးတဲ့အခါမှာရန်စစ်ဖို့ကိုတနန်းနဲ့အတင်းဆောင်ကြည့်ရန်ပြောပြောဆိုဆိုနဲ့ကျွန်ုပ်ကိုယ်တိုင်ဂျင်းကြီးတဲ့ကိုချော်ဆင်းနေဂျာကြီးလည်းခြေတော်များနဲ့ကဲကြောက်ပြီးကျွန်ုပ်ကဂျာခြေတော်တွေကိုလုံးအောင်ရှောင်တင်ပြီးဂျာမီးကိုဆွဲပြီးတိတပေါ်တတဲရောက်အောင်ခိုက်ထားပြီးမှလွတ်လိုက်ကြလို့အော်တယ်ဂျွာသားကြီးကလည်းပြောတဲ့အတိုင်းရောချတဲ့ခါမှာဂျာကတစ်တချီကြီးကိုထောင်လျက်ဝင်သွားတယ်။ကျွန်ုပ်ကတစ်တချီကိုမတင်းဆောင်အောင်ကိုနေဘေးကတွန်ထားတယ်။ဂျာကြီးကတစ်တချီကြီးကိုဂျောင်းနဲ့ရောချသွားတဲ့ခါမှာကျွန်ုပ်ကအပေါ်မျက်နှာမှာရှိတဲ့အံဆွဲတစ်ကောက်ကိုတစ်ချက်တည်းဆောင်ပေးလိုက်တယ်။တန်ချောင်းနဲ့သူ့တချောင်းချပေးလိုက်ရန်တောင်းဆိုတယ်။ဂျာကြီးလည်းတစ်တထဲမှာကျုံနားရဲ့နောက်ဘက်မှာလောက်အောင်တတိနေတစ်တိုင်းနဲ့ရုံးကန်နေတဲ့ကျွန်တော်ကအံဆွေတကောက်ပိတ်ပြီးတန်ချောင်းနဲ့သူ့ကိုတွန့်တွန့်ကြီးအော်တောင်းနေဂျာကတစ်တားလေးချောသွားတဲ့အခါမှာသူ့ရဲ့ခြေထောက်များမှာအောက်မှာဂွေလေးရှိရမှာဖြစ်ပြီးအထက်ပိုင်းမှာရှိတဲ့တကောက်ရောက်အောင်ခုန်တန်းနိုင်မဖြစ်တော့လေပုံချိန်300ကျော်ရှိတဲ့ဂျာကူလုံးကတစ်တားတစ်ဖက်ကိုမိလိုက်တဲ့အခါမှာကျွန်တော်တို့ဘောက်ကိုကျန်လေးလာပါကအဲ့ဒီချိန်ဒီမှာကျွန်တော်ဖို့အခက်ကြုံလိမ့်မယ်ဟေးဟေးလူများဘာလို့နေကြတာလဲကွာတန်ချောင်းလေးတို့လမ်းပြလိုက်ကြပါကွာအဲ့ဒီတော့တည်းမှာကျွန်တော်ကတိတကြီးကိုပကောင်းနေပြီပြီတပတ်ကိုအတင်တော်အားရင်ဟေးမြဲမြဲလုံကြကွာသူ့နဲ့တန်ချောင်းပေးကြကွာသူ့လည်းမရှိတန်ချောင်းလည်းမတွေ့လို့ပြောကြတယ်အဲ့ဒီခါမှာကျွန်တော်ချွေးများပြန်လာပြီးရေစက်လက်ရှိတဲ့အထဲမှာချွေးများပြန်နေတယ်။ဟေးခွေးမသားလေးဘာလုပ်နေကြတာလဲ။သူ့နဲ့တန်ချောင်းပေးပါဆိုတာမကြဘူးလားကွာ။အတီးလို့ ore ခါမှာတက်တာချီမှာကျွန်တော်ရဲ့ပခုံးပေါ်ကိုရိုင်းရိုင်းလာပြီးလေးတီထက်လေးလန့်လာခဲ့တယ်။အဲ့ဒီခါမှာရန်စစ်ဖို့ရဲ့အတန်းသူ့ရောတန်ချောင်းမှာရှာမတွေ့ကြအောင်အော်တန်ကြရတယ်။ပြီးတဲ့ခါမှာတန်ချောင်းများထဲထဲတန်စီပုံလေးမှာရှုံထဲမှာမောက်သွားပြီးရှာမတူအောင်ပြောပြီးသူ့ကိုသာပြေးချပေးတဲ့ခါမှာဖန်ယူတယ်တန်ချောင်းမရှိပဲသူ့ကြီးဘာလို့ရမှာလဲကွာမြင်မြန်ရှာကြပါကွာငါအလုံးတက်ပြစ်လိုက်မင်းတော့နောက်ဆုံးမှတော့သူတို့ကရှုံထဲမှာနေနေတန်စီပုံကိုတွေ့တယ်ကျွန်တော်ရဲ့တပည့်ကျော်တန်ချောင်းများနဲ့ကျွန်တော်တန်ကိုဆဲလာတယ်တပည့်ကတန်ချောင်းလေးကိုခိုင်ပေးပြီးကျွန်တော်ကသူ့နဲ့တချောင်းမိတချောင်းရိုက်သွင်းတဲ့ခါမှာ
လူသားစားတဲ့မောင်မင်းကြီးသားမှာတက်တာရှိကြီးတဲ့ကိုစိတ်ချလက်ချရောက်သွားခဲ့တယ်။အသက်ဆူရံအတွက်ထားတဲ့လေဝင်ပေါင်းများမှာဂျာကြီးရဲ့ဂျုံအားတန်းများထွက်ပေါ်နေတယ်။အဲဒီခါမှာရွာသားတွေကဂျင်းလေးကိုဆင်ချတယ်။ဂျုံများပြင်ဆင်လာပြီးတက်တာကြီးကိုခြိတုံကြတယ်။တက်တာကြီးကိုဂျင်းပေါ်ဆွဲတဲ့ရံနဲ့လော်လီကားပေါ်ရောက်အောင်တင်ရမှာလေခုတဲ့အလုံးမဟုတ်တော့လေဘေးအန္တရာယ်မရှိပဲဝန်တတမြဖြစ်တဲ့အခါမှာလို့လို့တလောက်ရှားတဲ့အခါမှာကြီးကျယ်တဲ့အခက်ခဲများမဟုတ်ပါဂျာကိုတိတကြီးရဲ့တွင်ပြီးတမားနဲ့ရိုက်ပိတ်ပြီးတဲ့အခါမှာရုံးပွက်တွေနဲ့ရောချင်းမတပါအနောက်ချက်မရှိပါဒါပေမဲ့တိတကြီးကိုဂျိုးရင်းနဲ့ဆိုင်လျက်လုံစနဲ့ရောက်ထိုင်ရမှာဝါလုံးချောင်းတစ်ချောင်းကျိုးသွားတဲ့အခါမှာတိတကြီးပြုတ်ချမတက်ဖြစ်သွားတယ်အနောက်ချက်တစ်ခုထမှန်ကြုံတွေ့ရတယ်ပြီးတဲ့ခါမှာလော်ရီကားပေါ်တည်ပြီးဟော်နန်းကိုမောင်းတဲ့ခါမှာချုံချုံမောင်းမောင်းရောက်ကြည့်ခဲ့တယ်ဆော်ဝါကဟော်နန်းရှိမှရပ်ပြီးကျွန်တော်တို့ကိုစောင့်ကြုံနေတယ်လောင်စားချင်းရှုံတဲ့ခါမှာလော်ရီကားသစီရှုံတော်လေငွေ900တန်ပစ္စည်းတစ်ခုကိုဝမ်းမြောက်ဝမ်းသာစွာနဲ့စုံစုံရချင်မှာတသက်မှာဒီတစ်ခါများသာကြုံအောင်ကျွန်တော်ရဲ့ပုံကိုပုတ်ပြီးပြောကြခဲ့တယ်။ဂျာကြီးမှာခြေမြောင်းနဲ့တက်တာရှိကြီးထဲမှာတန်လောင်အင်ကြီးတစ်ခုတွင်ကိုနှစ်ရက်တွင်ပြောင်းရွှေ့ပြီးပြင်သစ်ပြီကိုနောက်ဆုံးခီတော်စင်းနဲ့ပါသွားပြီးဒလိစိယုံထဲမှာထောက်စင်းနေတိုင်းသူဖြစ်ရှိကြောင်းကြားသိရတယ်။ဂျာဟုတ်ကြီးမဟုတ်ဘဲလူသားစားတဲ့အလေးအချင်းဖြစ်ပေါ်ခဲ့ခြင်းမှာအစ်လွဲနေတဲ့ချစ်ပနောက်တစ်ဖက်ကြောင့်ဖြစ်ရကြောင်းထက်လောင်းပြီးကြားသိခဲ့ရတယ်ကိုစောဟေကစွန်စားတဲ့လုံနဲ့ပတ်သက်ပြီးလက်မလွတ်တမ်းစုံစမ်းရှာဖွေတတ်တဲ့ဝါသနာလျောက်မြင်းနဲ့ဘက်ကိုရောက်တဲ့အခါမှာပင်လယ်ပြင်မှာပင်လယ်ငါးမြောက်ဖက်နဲ့မော်တော်ပုံကြီးတစ်စင်းပေါ်မှာလိုက်ပါသွားခဲ့တယ်မော်တော်ပုံပန်ရှင်အစိုးရထံမှပင်လယ်ငါးဖမ်းရအတွက်အမင်းလိုက်စင်ယူပြီးတဲ့ခါမှာလုံသားတယောက်အလိုရှိတဲ့ခါမှာအခကျင်းဝေးကိုသဘောမထားပြီးမရောက်ဖူးတဲ့ရံမှာမလုံဖူးတဲ့လုံတစ်ခုကိုလုံရမယ်လို့သဘောထားပြီးကိုစော်ဟေးနဲ့တွေ့ကြတဲ့ခါမှာချက်ချင်းပင်ဇေတကြတယ်ကိုစော်ဟေးမှာဂုံးပုံမှာအမင်းလိုက်ခြင်းလုံးမှာပညာဆောင်ခဲ့တော်လေပင်လယ်ထဲမှာငါးများရတဲ့တန်ငါအလုပ်ကိုကြည်ချင်းတစ်ခါမှာအတွေ့အကြုံမရှိပါဒါပေမဲ့နေရာတကာမှာအကင်းပါးလေးလူဖြစ်တဲ့ခါမှာမော်တော်ပုတ်ရှင်ကကိုစော်ဟိတ်ကိုအနှဲငယ်တင် जा ပြသပြီးပင်လယ်မှာရန်နှဲငယ်အလုံးလုံးမိကြလိမ့်ရင်ပင်ကိုစော်ဟိတ်ပေါ်မှာအလွန်ချိန်နှက်ပြီးဒီတစ်ခေါက်မှသာမကကိုစော်အိတ်လိုက်လို့ပါကထော်ရလို့တာတရားဖြစ်ခိုင်ရန်စိတ်ကူးတယ်ကိုစော်ဟိတ်ကပင်လယ်လေးကိုရှူရှာရခြင်းအတွက်အရင်လောက်ကိုတပေါ်ချတော်လိမ့်ဂျာနေစရိုင်းများပြရချင်လို့အသက်ဆုံးပြီးအလုံးလုံးရတဲ့အလဲအပတ်နေပါလေခါမှာမော်တော်ပုတ်ရှင်ကိုတော့တယ်လို့ပြောပြီးစိတ်ထဲမှာနောက်တစ်ခေါက်လိုက်ပါရန်အလို့မရှိတော့ပါပင်လေးပင်ကိုထွက်ပြီးရက်သပတ်ခန့်နှစ်ပတ်ပေါင်းနှစ်ပတ်ခန့်မှာငါးများဖန်ချပြီးတချို့ကိုနှစ်ပုတ်ပြလုပ်ပြီးတချို့ကိုအေးကမ်းမှထည့်ပြီးအစိမ့်လိုက်တင်ဆောင်တဲ့ခါမှာတနည်းမှာတော့လေပြင်းတက်ခဲ့တဲ့ခါမှာတော်နေကြခရီးစဉ်တဲ့ကျော်လွန်ပြီးအိန္ဒိယပြည်ပလွင်ပါသွားတယ်တိုက်ခတ်တဲ့လေကမှုန်တိုင်းလည်းမဟုတ်လေနေချမ်းလည်းမဟုတ်တာမန်လေပြင်းများတာဖြစ်တဲ့ခါမှာလေကိုဆန့်ခုတ်ရန်မတန်နိုင်ပြီးအလိုက်တဲ့လွင်ပါခြင်းအဖြစ်ရောင်းလို့ရရောက်စိမရောက်ရင်ပြီးစီရဆိုတဲ့သဘောနဲ့ညောရခြင်းဖြစ်တယ်အတိလို့ဖြစ်ပြီးနောက်တနေ့ညမှာလေငင်တဲ့ခါမှာညမပြည်ဘက်ကိုဦးတည်ပြီးခုန်နေတဲ့ခါမှာမော်တော်ဘုတ်ကညမပြီကန်းကျင်နဲ့မိုင်၄500ထက်မနည်းကော်ဝေးခဲ့တယ်။အဲ့ဒီညတကောင်ချိန်မှာကိုစော်ဟိတ်ကခရီးပြင်ခုန်နေလျက်ရှိတဲ့မော်တော်ဘုတ်ပေပိုင်းမှထိုင်ပြီးညမပြီကိုပြန်ရောက်မရက်ကိုခံမှန်းရည်တွေ့တဲ့ခါမှာတနည်းအားမတနတ်တဲ့တစ်ချက်ထွက်လာလာကြားတယ်။တနတ်သမားတစ်ယောက်ဖြစ်တဲ့ကိုစော်ဟိတ်မှာတနတ်တဲ့ကြားတဲ့ခါမှာနားစင်တဲ့ဝါနာတိုင်းထိုင်ရမှသာပြီတောင်မြောက်လေးပါးကိုမျောကြည့်တယ်ခေါင်းစွာကြားနိုင်စေခြင်းကတန်လျက်ပေါ်ကိုတက်ပြီးရတဲ့
အဲ့ဒီခါမှာလာမရှိတဲ့ညဖြစ်တဲ့ခါမှာပိတ်လဲပြင်တစ်ခုလုံးမိမ့်မိန်နေချေရောင်းနေတရေများသာမြင်နိုင်တဲ့ခါမှာနောက်တစ်ချက်တနတ်တန်ထွက်ပေါ်တဲ့ခါမှာအတန်ကြာရကိုစကနေလေချည်တယ်ဒါပေမဲ့ပစားမခဲ့ထားတဲ့ဈေးတန်ပြုတ်ကနေဆင်းသွားပြီးကိုစော်ကြီးကဈေးတန်ကိုလက်လက်ဖက်နဲ့လိုက်ဖက်တဲ့ခါမှာလျံပေါ်မှာအလုံးပြီးပိလိတဲ့ကိုကြာသွားခဲ့တယ်ကြားလိုက်ကြာချင်းနင်းမြုပ်သွားပြီးခါမှာရေခူးတန်နဲ့လူတယောက်ဖြစ်တဲ့ခါမှာတစ်ချက်တစ်ချက်ရတဲ့ခါမှာပေါ်လာပြီးအတန်ကိုအော်ခေါ်ပါတော့လေစကောက်တန်ကြောင့်တကြောင်အိပ်ပျော်လျက်ရှိချင်းကြောင့်ကိုစော်ရဲ့အတန်ကိုဘသူမှမကြားပဲမော်တော်ပေါက်လေခုံမြေတိုင်းမောင်းနေနေအခက်ခဲအမျိုးမျိုးကြုံတွေ့ပြီးလုံမြောက်လာတဲ့ခါမှာကိုစော်ဟေးမှာတခြားလူများလို့လမ်းမှန်ချလောက်အောင်အားငယ်ခြင်းမရှိပဲအပေါ်ရမှာဝှက်ထားတဲ့ဗလေးစားကုတ်အင်းကြီးကိုချုပ်ပြီးရေကူးတန်တန်နဲ့ကုတ်ခတဲ့ဒါပေမဲ့မော်တော်ဘုတ်ကမြေမှာမပြေးနိုင်တဲ့အလုပ်ပါမိအောင်လဲမချိုးစားကြားလေဝေးလိရှိနေတဲ့မော်တော်ဘုတ်ဘုံမှာလူများကြောက်အောင်အော်ဟင်ခြင်းနဲ့လေအမောင်းမခံတော့ပဲမိမိကိုယ်ကိုပေါ်လာရုံများပေါ်ထားပြီးအခြေအနေကိုပြင်ဆင်နေကိုတော်ဟေးကရခင်ကကြားရတဲ့တနတ်တန်ကိုတတိယတဲ့ရေပေါ်မှလာတဲ့တနတ်တန်ဖြစ်ခဲ့လျင်အနည်းပါးမှာတင်မော်တစီရှိရမယ်ဒါမှမဟုတ်ဂုံးပေါ်မှလာတဲ့တနတ်တန်ဖြစ်ရင်လေဒီနေရာတဝိုင်းမှာမြေကြီးရှိရမယ်လို့စဉ်းစားတယ်ဒါပေမဲ့ကိုတော်ဟေးကတနတ်တန်ကြားတဲ့ထင်ရှားတဲ့မျက်နှာဘက်ကိုလဲပြီးခက်မှန်မှန်ဂုတ်ခတ်လာတဲ့ခါမှာနာယဝကန်ကူတဲ့ခါမှာကြောက်ဆောင်ကြီးများဘွားကနေပေါ်လာပြီးဂန်းကြီးရှိတာတွေ့ရတယ်ပင်လေလိုင်းတို့မြည်တဲ့ဂန်းကြီးကိုအမြဲရိုက်တင်တတ်တဲ့တဘာဝရှိတဲ့ခါမှာကိုစော်ရီကလိုင်းတလုံးရဲ့ထိတ်ကနေပါသွားပြီးလိုင်းလုံးကပြေးပြေးညီညာတဲ့ဂန်းဘော့ကိုကျူဆောင်သွားပြီးကြောက်ဆောင်စီရင်ရောက်တဲ့ခါမှာလိုင်းတို့တဘာဝအတိုင်းလှည့်ပြန်လာခဲ့တယ်အဲ့ဒီချိန်မှာဒီရီကအနေဆုံးကြောက်စင်းတဲ့ခါမှာတကယ်လို့ဒီတချင်ဖြစ်ပါကလိုင်လုံးကကိုစော်ရဲကိုကြောက်ဆောင်နဲ့ကြိုက်ချမှာဖြစ်တယ်။တခုကကိုစော်ရဲကလိုင်းချတဲ့နေရာမှာရှိတဲ့ချက်ချင်းထားပြီးနောက်တဲ့လိုင်လုံးတလုံးမရောက်ခင်ကြောက်ဆောင်ချီကိုပြေးသွားတဲ့ခါမှာနောက်လာတဲ့လိုင်းကရခင်လိုင်လုံးထက်ကြီးမားတဲ့ခါမှာတန်ဝဲနေရာရောက်နေတဲ့ကိုစော်ရဲခြေအောင်များကိုပုတ်ခတ်သွားသေးတယ်။ဒါပေမဲ့တပန်ဆွဲချနိုင်လောက်အောင်အားမရှိတဲ့ခါမှာပြန်လဲတော့ရမှာကိုစော်ဟေးကလိုင်းလုံးများလွတ်ရကြောက်ဆောင်ပေါက်ကိုပြေးတတ်တယ်ကိုစော်ဟေးမှာရုတ်တရက်ချက်ချင်းပေးအန်းရတဲ့ရေပေမှာလုံမြောက်လာခဲ့တယ်ဒါပေမဲ့မိမိတမီးနေရမှာဂန်းချိန်မှမသိဘယ်ရက်ဒီသားကိုရောင်းနေမှလည်းမသိပါလော့ပိတ်ကျပြီလို့စုနိုင်ရဝေလာတယ်ကိုစော်ဟေးကကြောက်ဆောင်မှာခြေကုပ်ချပြီးတန်းတန်းတမားမြင်အောင်တက်ခဲ့ပြီအမြင်ဆုံးဒီလိုင်းလို့တဲ့နေရာရောက်တဲ့ခါမှာနားနေရပြစင်းနေတခုတော့ကြောက်စွန်းတက်မှာလူတယောက်အိတ်တော်အောင်ပြန်ပြူးစွာရှိတဲ့နေရာရှိတယ်ကိုစော်ကြီးကအဲ့ဒီနေရာမှာပလလန်ပြီးလဲနေရာမှာဈေးလေးတောက်ချင်တဲ့ဆန္ဒပြင်းထန်စွာဖြစ်ပေါ်လာခဲ့တယ်စီကလက်တလေတော့မဟုတ်ဈေးရန်သုံးများတော့ရရင်မနှက်ပြန်သိချင်းတရားပါစေအရေးမကြည့်ဘူးလို့အောင်းမိတယ်မမပမနဲ့တစ်လုံးလုံးမျိုးအိပ်ပျော်ခဲ့ပြီးအိယာမနိုးတဲ့ခါမှာကိုစော်ရီကနေရဲ့ချင်းလေးကိုလက်ပန်းသားကြီးချီချင်းအဖင်အချိန်မှဆင်နာရီရှိပြီးမိမိကြောက်ဆောင်ရဲ့အနောက်များမှရှိနေကြောင်းတွေ့ရတယ်။နေကကြောက်ဆောင်ထိန်မှကြော်ပြီးကိုစော်ရီဘက်ကိုရောင်းကြည့်လို့လျက်ရှိတယ်။ကိုစော်ရီကကြောက်ဆောင်ရဲ့ထိန်ကိုတက်ပြီးအထုပ်ကိုရောင်းတဲ့ခါမှာမျောကြည့်တဲ့ခါမှာထူထပ်တဲ့တော်ကြီးကကျောင်းဆောင်ချေရင်မှမျက်စိတဆုံးကြည်ပန်းလေးရှိတဲ့ဖြစ်ကိုမြင်တွေ့ရတယ်။အဲ့ဒီခါမှကိုစော်ဟေးမှရေကလည်းငတ်အစာလေးစားတဲ့ခါမှအစာထက်ရေအေးကြီးတဲ့ဖြစ်ကိုနားလေတဲ့ခါမှကိုစော်ဟေးကရေရှာရင်အတွက်ကျောင်းဆောင်ထံမှဆင်လာပြီးအနီးနားတစ်ဝိုက်မှစုံစမ်းရှာဖွေတဲ့ခါမှကံအားလျော်စွာဇန်းချောင်းလေးတစ်ချောင်းကိုတွေ့ရပြီးဝါအောင်ရေတောက်တယ်။ရေဝါတဲ့ခါမှကိုယ်တော်ဟေးမှာဥကောင်းကြည်လင်လာပြီးဒေသချင်းတွေကိုစုံစမ်းတဲ့ခါမှာချောင်းကြီးကံပါမှာရေတောက်စင်းလာတဲ့
ောတိရိစ္ဆာန်များရဲ့ခြေရာများတွေ့ရတယ်။အဲ့ဒီနေရာမှာမနေမဝေးမှာလည်းဒွိစံများတွေ့ရတယ်။ကိုစော်ကြီးကပန်ဝန်းကျင်မြေကြီးကိုလိုင်းလံချီရှူတဲ့အခါမှာစစ်ပနက်ခြေရာများနဲ့ရန်တောင်းလို့တခုတွေ့ရပြန်တယ်။ဒီခါမှာမနေမဝေးမှာတနတ်သမားရှိပြီ။ဂျမန်သားကကြားရတဲ့တနတ်သမားလေးဒီလူရဲ့လက်ချက်ဖြစ်မယ်လို့လည်းကောင်းအဲလူကဒိလိစံများရည်တော်စင်းကြီးကိုဆောင်ပြီးတနန်းနေပြချင်းဖြစ်မဲ့လို့လည်းကောင်းကိုစော်ဟေးတွေ့တော်မိတယ်။ကိုစော်ဟေးကချီရောက်ချင်းတန်းနဲ့ပတ်သက်ပြီးစတွေ့အပြင်လည်းကောင်းလက်တွေ့အပြင်လည်းကောင်းအတော်တန်ဇီဝူလာခဲ့တဲ့လူတယောက်ဖြစ်တဲ့ကားမှာအဲ့ဒီချီရောက်တွေ့ရတဲ့နောက်မှာချီရတိုင်းလိုက်ရမှာကိုစော်ဟေးဖို့မခဲ့ရင်ပါဒီလိုနဲ့ကိုစော်ဟေးကစံချောင်းမှာရေကူတစ်ပတ်ဝောင်းတော်ပြီးစေဖနာချီရတိုင်းတော်ရကပြီလိုက်လာခဲ့တယ်။မြေကြီးမှာတလင်းမြင့်မဟုတ်ဒေါ်တွင်ဖြစ်တဲ့ခါမှာမြက်ပင်ချုပ်ပြင်းများနဲ့ပြည်နံနေပြီးကိုစော်ကြီးကပြောင်းကြည့်တကားပို့ကြည့်တလင်းဖြစ်နေတဲ့စေပနေရတိုင်းတခါတရံဇီကလက်တခုကိုတွေ့ရတဲ့ခါမှာဘောင်းမီရဲ့ထဲမှာကက်ကက်တက်တက်ပါတဲ့ကံမီချင်းနဲ့တရှုံတရှုံများဖြစ်စေတောက်ရှုံမိတယ်။တနည်းအားမှာနှစ်ပြောရိုက်များတွေ့တဲ့ခါမှာကိုစော်ကြီးကအစိမလာပြီကက်ကက်ဆန်ဆန်ရှိတဲ့တောင်းငပြောက်တိများကိုခိုးချွေစားတော့တယ်ဒီလိုနဲ့တနေ့လုံးရောင်းလာပြီနေဝင်တဲ့ခါမှာရနာမပြူတဲ့ခါမှာနှမိုက်ခတ်ဝေးတဲ့ရံမှာမီးရောင်ထပ်ပေါ်နေတာမြင်တွေ့ရတယ်ကိုစော်ကြီးကမြေသိနေလံကိုမစုံမီးရောင်ရှိတဲ့နေရာတော်ရမဲ့အချမ်းနဲ့ချုပ်လာတဲ့ခါမှာတပြေပြေတော်များရှင်ပြီတချိုးနေရာမှာဟင်းသီးရွက်ခင်လေးများစိုက်ပြိုးထားတာတွေ့ရတယ်လူနုအရှင်ကလူနေအရှင်ကနီးလာခဲ့ပြီဒါပေမဲ့မိတ်ဆွေဖြစ်မဲ့မိတ်ဆွေဖြစ်မလားရန်သူဖြစ်မလားမပြောနိုင်ပါဘာကြောင့်လဲဆိုတော့မြမပြီးနေနမိတ်တွင်မဟုတ်ရင်ဖြစ်တဲ့လို့ဖြစ်နိုင်နေအနည်းခုချင်ခံမိတဲ့ခါမှာကိုစော်ရဲကတန်ဆူချိုးများကန်ရတဲ့ဝင်းကြီးတွင်းမှာဘိုးအိမ်ကြီးစဆောင်ကိုတွေ့ရတယ်ပရင်ပေါင်းများမှလည်းအောင်လင်းသမီးအိမ်များရဲ့ဇူးချားတဲ့လေယောင်းတပေါ်နေတယ်အိမ်ကြီးမှာတိတ်တဆိတ်ရှိတယ်ကိုစော်ကြီးကတန်တကားကိုချေခဲ့ပြီးဒုတိယချောင်းနဲ့ခေါက်တဲ့ခါမှာတန်တကားမှာမိမိထင်တာထက်ကြေးလောင်စွာမိသွားတာအံ့စွာအံ့ဩစွာတွေ့ရတယ်တခဏကြာတဲ့ခါမှာကာကီပေါင်းမိနဲ့ရှက်လက်တို့ကိုဝတ်ထားပြီးအလွန်တရာချောချိုင်းနဲ့ကလိုက်တယောက်ကလက်တစ်ဖက်မှာလက်နှိမ့်တမျိုးခိုင်းပြီးတခြားတစ်ဖက်မှာတနတလကိုင်ပြီးရှောက်လာတယ်။အဲလူကဝင်းငါးနေရောက်ရောက်လာပြီးကိုစော်ဟေးကိုမြင်တဲ့အခါမှာတမီနဲ့မျက်နှာတို့ပြီးတနနဲ့ကိုစော်ဟေးရဲ့ဘက်ကိုချိန်ထားတယ်။ကိုစော်ဟေးကဘေးအန္တရာယ်နဲ့ကျဉ်ဆိုင်ရတဲ့အခါမှာတုံလုံးချောချခြင်းမရှိတဲ့ဝါနာတိုင်းမျက်နှာခပ်ပြုံပြုံနဲ့မလုံးပါနဲ့ကိုလူရကျုပ်ပါစော်ဟေးလေးမြန်မာမဟုတ်ဆိုကြောင်းစော်ဟေးဆိုတာကျုပ်ပါပဲအဲ့ဒီလိုမျိုးဟိန္ဒူစတန်ဘာသာနဲ့ဇာပြောတယ်။ဒါပေမဲ့ဒွားချိုင်းနဲ့ကလာကြီးကမျက်နှာတော့ပြောင်းလဲခြင်းမရှိပဲကိုစော်ဟေးရဲ့ဘက်ကိုတန်တန်နဲ့ချိန်နေ။သူ့ရဲ့တန်တန်မှာရှေးခေတ်ကတုန်းကပစ္စတုတန်တန်မျိုးဖြစ်ပြီးရှီလျားတန်တန်မျိုးဖြစ်တယ်။ကိုစော်ဟေးကမောင်းကလုပ်ပေါ်မှာတည်ထားတဲ့လက်ချောင်းကိုဇူးဆိုင်ချိန်ပြီးမျက်နှာချုပ်တွေ့တယ်။စော်ဟေးလေးမောင်းဆိုးစော်ဟေးဆိုတာကြားဦးတယ်မဟုတ်လား။ဒီမဘောကလေးကြချင်ရလို့အကြီးတမင်စားတယ်။ဇားစရာနည်းနည်းပါပါရားချင်လို့ပါကိုလူရ။အတိလို့ပြောတော်လိမ့်။ကလာကြီးကမတုံမလို့ရှမ်းမြေတာရန်နေတယ်။အဲ့ဒီခါမှာကလာကြီးရဲ့နောက်ကနေခြေတန်ကြားတဲ့ခါမှာကိုစော်ကြီးကလှမ်းကြည့်တဲ့ခါမှာစတိုင်တည်းဆော်ဝထားတဲ့အသားဝင်မပြူတော်လိမ့်။ရုံးရည်တံပြန်နဲ့လူတစ်ယောက်ကဝင်းတကောက်လျှော်လာပြီးအင်္ဂလိပ်ဘာသာနဲ့မစ္စတာစော်ဟေးတလားဝါတော်ပါလေဗျာခမရကြောင့်ကိုတစ်တော့ဟောမစ္စတာစမေကပြောပြတော်မူတယ်ဗမာလူမျိုးတွေမှာလမ်းပြောင်ဆုံးလူတယောက်ဆုံးကျွန်တော်ကိုယ်တိုင်ကတနတ်သမားတယောက်ဖြစ်လေတော့လမ်းပြောင်တဲ့လူဆိုရင်တိတ်ပြီးတဘောကြတယ်ကြည်လဲကြည်ညိုတယ်ဝယ်ပါဝယ်ပါအဲ့ဒီလိုပြောပြီးကလာကြီးကိုလက်ပြတဲ့ခါမှာကလာကြီးလည်းတကားဝင်ပေးတယ်ကိုစော်ဟေးကဝင်နေဝင်သွားတဲ့ခါမှာအင်ရှင်ကကိုစော်ဟေးကို
အကံကိုတော်ပြီးခေါင်းမော့စွာအကံပြုစုတယ်။ကုသိုလ်ကမော်တော်ပေါ်ပေါ်မှာလိန်ကြတဲ့ဖြစ်ပြန်ပြောပြတဲ့ခါမှာအိရှင်ကဝမ်းနစ်ကပြောပြီးအဝလိန်ရဲ့အတွက်မိမိရဲ့ဝန်ဆောင်များထုတ်ပြတဲ့ခါမှာကုသိုလ်ကအိရှင်ရဲ့ချိန်ကြီးနဲ့ဘောင်းမီများဝစင်နေပြီးတဲ့ခါမှာဆက်လက်ပြီးစကားပြောကြတယ်။ကုသိုလ်ဟဲ့ဒေရှိယတေကအိရှင်ကပရှုလူမျိုးတတိယသားတယောက်ဖြစ်ပြီးအင်္ဂလန်ပြည်ပြင်သစ်ပြည်ဇာတိတော်ကိုပညာသင်ရောက်ပူလေပြင်ဥရောပတိုင်းများကိုအနံပြလဲလက်ခဲ့မှုကြောင့်တနက်ပြေဝါသနာပါသူတယောက်ဖြစ်ပြီးအာဖရိကတိုင်းကိုချင်းသစ်ပြည်ရန်သွားခဲ့မှုလေပြင်မြန်မာပြည်ကိုလည်းဘင်ကဟာကုတ်ပတလာလက်ထံမှချန်ပြင်းရန်အတွက်ရောက်ခဲ့မှုကြောင့်အလွန်ကြွယ်ဝတဲ့တတိယတယောက်ရဲ့သားဖြစ်ပြီးမိဘရဲ့မွန်းနေကိုစက္ကရာရှိအောင်ဇီဘာဥစ္စာရှောက်ဖွေလို့မလိုပဲမိမိဝါသာပါတဲ့တနက်ပြေလုံးမှာပြုံမွေးရလို့ဆိုတယ်ပင်လေထဲမှာဒီကြောင့်မောင်းဒေါ်သိဆံမျိုးမျိုးမွေလာပြီးအချိန်ရှိသမျှအမဲလိုက်ခြင်းလုံးနဲ့ခုံလို့စေခဲ့ကြောင်းမြမပြီကိုရောက်စင်ကဂိတ်ခေါ်တင်ခေါ်ဒေါ်သိဆံရိုင်းကိုစောင့်ထဲရတဲ့တစ်တော်ဝမစ္စစမင်းနဲ့တွေ့ပြီးကိုစိုးရဲ့ကြောင်းမစ္စစမင်းတံမှကြားခဲ့ရဖို့ကြောင်းအသက်40ရွယ်ရှိပြီဖြစ်တော်လဲအိမ်တော်လည်းမပြုဘာလုပ်ကြုံမှာလဲဇိမ်ဝင်စားရင်မရှိပဲဒီကျုံးပေါ်မှာတပြည့်အနေငယ်နဲ့အမဲလိုက်ခွေကြီးများမွေးမြူပြီးလောလတ်ပျော်ရှင်စွာနေထိုင်လာခဲ့ကြောင်းအစားရှိတဲ့ကြောင်ရများတရားတယ်စစ်တပ်နဲ့အတူလည်းမနေစစ်မှုလည်းမတန်းစီကမှုငယ်စဉ်ကစစ်တပ်တင်ဖို့သူဖြစ်ပြီးပရှုဆိုရာကအဲလူရဲ့မျိုးကုန်ကိုထောက်ထားခြင်းအပြင်ကာနေပွဲပေးထားတဲ့ခါမှာသူ့ကိုကာနေဆူလက်တန်လို့ခေါ်ကြတယ်ကာနေဆူလက်တန်ကကိုစော်ဟိတ်ကိုညာစာချုံမွေပြီးအလွန်ခန္ဓာတမြိတ်စွာဂျင်းမဖြစ်စင်ထားတဲ့အိတ်ခန်းကြီးတွင်မှာအတူတိုင်းပြီးစကားပြောဆိုတယ်ကိုစော်ဟိတ်ကအဲလူရဲ့ဘေးလက်သာရှုံလောက်အောင်ပုံစံနဲ့မူရနဲ့နေပုံတိုင်းပုံဟန်ပန်နေတော့ကိုငေးကြည့်နေမိတယ်စော်ဟိတ်ကမြမပြီမှာအထက်တန်းဘေးလက်သာလို့အသိမပြုရတဲ့ ICS အရေးပိုင်းရာရှိများနဲ့ဘောင်းတင်ဆက်ဆံမှုတွေခါမှာဆူလက်တန်ရဲ့မူရမှာအဲလူများထက်အထက်တန်းကျရလို့ထင်နေလူချော်တလောက်ဂိုင်းပြပြီးဟန်ကြီးပန့်ကြီးမူရလဲမရှိပါဆက်လက်ပြီးစကားပြောတဲ့ခါမှာဇော်ရီကတကောင်းမှုလုပ်တဲ့လူကြီးကကြီးပါပြီကာနေကြီးဆိုအရေး၆ပြည်နဲ့၆လမ်းမှရှိတယ်ကျွန်တော်တို့ပြည်မှာတော့ဒီလိုအမြင်ဆုံးပါပဲနာလည်းမကြောင်စကားလည်းမပြောတတ်ဘူးဗျဘလို့လုပ်ပြီးခိုင်တလဲကာနေသိပ်ပါလေလူပဲကျွန်တော်မျက်နှာကြည့်အောင်နဲ့ဘာလို့ချင်လဲဆိုတာသိတယ်အဲ့ဒီလိုစကားပြောနေရခါမှာစုလက်တန်းကဇော်ရီကိုစူးစိုက်စွာအခဲခဲတယ်လို့ကိုဇော်ရီထင်ပြီးတယ်ဒီချုံပေါ်မှာတပြည့်အနေငယ်နဲ့နေရတာမပြေဘူးလားကာနေဒီလိုဗျပထမတော့ဒေါကောင်မျိုးမျိုးလိုက်ပြတာနဲ့တော်တော်အပြင်းပြေးတယ်လူနဲ့တလိမ့်ဆန်ဆိုတာလူညံကောတလိမ့်ဆန်ကဘယ်မိနိုင်မလဲပြကိုကကြည့်နိုင်နေရင်တော့ငင်းငွေတော်တာပေါ့ကြည့်တော့ဘယ်နဲ့လို့လဲကာနေညင်ရီတူတဲ့ဟာရှာရတာပေါ့လူနဲ့ညင်ရီတူတဲ့လိမ့်ဆန်ကိုဘယ်မှာရနိုင်လဲကာနေအဲ့လေမရနိုင်တာတော့ရှာရတာပေါ့ဘလို့ပြောတာလဲကာနေဒါရိုက်ပြောတာပါပဲလူနဲ့ညင်ရီတူတဲ့တလိမ့်ဆန်မရှိတော့လူကိုတလိမ့်ဆန်လို့ပုံခိုင်းပြီးလိုက်ရှာဖြစ်တယ်လားဒါပေါ်ပြကိုစော်ရေးလဲမျက်လုံးပြူသွားတယ်အထက်ချောင်းငေးကြည့်ပြီးတဲ့ခါမှာကိုစော်ရေးကကာနေဖြစ်ဖို့လို့ဘယ်ခါရလဲကာနေတိတ်မချလာဘူးဗျတခါတလေတငါလေလေးလာရင်ကျွန်တော်ကအမြောက်နဲ့လမ်းပြခွဲတယ်မော်တော်ပုတ်ကြီးရင်မခွဲနိုင်ပြီမဲ့လိကလေးနေဆက်ပြီးကုန်ချားတဲ့ခါမှာနှယောတန်တီဒုံယောတန်တီလေမောက်ပြီးကြောမက်ကူတဲ့ခါမှာကျုပ်ကဖမ်းလောင်ထားပြီးတယောက်စီတော်စားထားတယ်ကိုစော်ကြီးကလူကိုတလိမ့်ဆန်လို့ပြီးတော်စားတယ်လို့အေးစစ်ပြောတာကြားတဲ့ခါမှာအော်နှလုံးသားတော်လေးဟန်ဆောင်လုံနေရတယ်ကောင်းနေကိုဘယ်သူကမှအမှုမရှာဘူးလားဒ
จีจงอาเปียไลโดเฮดาเซไลโดปีเอโอไลโดเพชรตันโดราเลลัมโบโดจงเนียโกโลดูยาบอกเนเรอคุเปียวเดตังอาลิโซราเมียวกาตะซินยอกเยตะยอกมะจันอาลุงเปียวตวาโดจีจองโกไตตันเมลุตะยอกมามะจันออจุกกาซีมาดาเรดาจองจีเนอิทีจีจองบุดูมามะเตบูကျွန်တော်တော့ခမားကဒီကြောင်းလေးကိုဘာကြောင့်ပြောနေရလဲကာနေခမားညာရှိသူတယောက်ပဲစဉ်းစားကြည့်လေအော်ခမားကကျွန်တော်ကိုတလေးဆန်းလို့လောက်ပြီးပြတ်သက်အောင်မယ်ပေါ့လေဒီလိုပါချုပ်ကပြတ်သက်တယ်ဆိုပေမဲ့စပေါ်မင်းတယောက်ဖြစ်လို့ခမားညာရှိရင်လောက်ခွင့်ပြထားပါလေဘယ်လိုလောက်ခွင့်လဲဗျတိကြပေါ့တေဖို့မဟုတ်ဘူးညာရှိရင်လုပ်ဖို့လည်းရှိတယ်ရှင်းရှင်းပြောစမ်းပါဗျာဒီလိုဗျာကျွန်တော်စိတ်မထားတဲ့ဒေါင်းဆန်ရခမားကိုစားစရာတထုံနဲ့ဒါတချောင်းပေးပြီးခမားသွားချင်းရသွားဖို့လွှတ်လိုက်မယ်ကျုပ်ကဒေါင်းနိုင်တီတီကြတော့မှတနတ်တလန်နဲ့လိုက်ရှာပြီးထွေရရမှပြင်မယ်ဒေါင်းရစီအောင်ခမားဘုံနိုင်ရင်ခမားကိုကျုပ်မတော်ပေါ်နေတဲ့ပြီခမရသွားချင်ရလိုက်ပုံမင်းခမရပုံကြီးရပုံပြေးချင်ရပြေးလုံးချင်တယ်လို့လုံနိုင်တယ်ဒါပေမဲ့တုံးရအတွင်းကျွန်တော်တွေ့အောင်မချနိုင်လို့ခမရနိုင်သွားပြီမတော်ပေါ်နေလိုက်ပို့ရင်ဒီချောင်းကိုဘယ်သူမှမပြောပြပါဘူးမတိုင်တမ်းမှဘူးလို့တစ္ဆာကြီးတော်ရလိမ့်မယ်ယနေ့ထီတော့တုံးရလုံအောင်ကျုပ်ခုရှောင်းနိုင်တဲ့လူတစ်ယောက်မှမတွေ့ဘူးသေးဘူးခမရတက်နိုင်ရင်တော့ပထမလူဖြစ်ပါပဲ။ဘယ်နဲ့လဲ။ဈေးခန်းတွေနားလေပြီလား။ကျွန်တော်ကခမားစီမံတယ်လို့မလိုက်နိုင်တာဘူးလို့ငင်းရော်ပြ။အဲ့ဒါဆိုရင်တော့အပန်တူလာလက်ကိုအလိုက်ရုံမဲရှိတာပေါ့ဗျာ။ကျုပ်ကိုရှောင်ရတာလို့ဖို့လမ်းရှိလေအောင်မဲ။အပန်တူလာကဒါနဲ့ခမားကိုလက်ကြီးတကြရင်ခမားဖို့တာမဆိုပေဘူးလား။ကိုစော်ရီကကာနီစီတာတဲ့ဇီကလက်တလေးကိုယူပြီးတောက်ပွားရင်စိတ်ကူတယ်ကျွန်တော်ပြေးချင်တဲ့ဘက်ကိုပြေးနိုင်နေပေါ့ပြေးနိုင်ပါတယ်ဒါပေမဲ့တခုတော့ပြောထားမယ်တောင်ဆူဆူရဲ့မှာရုံးပွဲကြီးတခုရှိတယ်မယန်သားရုံးပွဲလို့ခေါ်တယ်ဟောဒလေးဆန်ရောင်နေတော့အဲ့အကြောင်းကိုသိနေကြလို့ရုံးပွဲနာကိုမကတ်ကြဘူးအဝေးကရှောင်ကြတယ်ကျုပ်ကလောအောင်ပုံးရှောင်နေတန်းကားတရားဟာရုံးပွဲကြီးတွေကြပြီးမြုပ်သွားတယ်။အဲဒီဘက်ကိုသွားရင်တော့ဒါလေးတခုတော့တတိပြုမှပြင်မယ်။ပြင်လေဆိုတော့ခုံချခြင်းလေခုံချဖို့အနည်းဆုံးကျောင်းဟာမိုင်းတရားဝေးတယ်။မိုင်းတရားကြီးကိုနိုင်တဲ့လူလေမပေါ်သေးပါဘူး။ခမရဘဲနဲ့ကြောင်ဒီလိုလှုပ်ချင်တာလေ။နေရတာပြင်းတော့ကိုဗျဘဲနဲ့လုံးလေလောကမှာရှိတဲ့လူတွေဟာကိုနီးကိုဟန်နဲ့တန်းနိုင်တယ်လို့ဖြောပြကြတာမဟုတ်လား။ကျုံမှလည်းကျုံနေနဲ့ကျုံပေါ်ဗျာပေတော့အလိုလိုကြောင်မလဲဒီနေ့ကတော့ရေကူးကြတာနဲ့ပါနဲ့ခမပြင်ပန်းနေဒီတညာနာပြီးမနှက်ပြညာနေတော့စီမံကြတာပေါ့လေအဲ့ဒီညာကဇော်ရီကအကောင်းဆုံးအရာပေါ်မှာအရာတော်လေမနှက်ပြကိစ္စအတွက်တည်ရည်ရည်တွေ့ပြီးရုပ်တရက်အိမ်မပြောခဲ့ပါကိုဇော်ရီကဒေါ်တလေးစင်ရိုင်းဒီကိုချီရခန့်လည်းအချိန်လုံးမှာဝါနာပါသူဖြစ်တဲ့ခါမှာမိမိကသာလိုက်ဖို့ပြီးမိမိနောက်မှလိုက်ခြင်းကိုပထမအချိန်ခံရမှဆိုတဲ့ခါမှာကိုချင်းစာသဘောနဲ့တတော်တွေကိုစာနာမိတယ်။တခါကကိုစော်ရီကအခန်းပြပန်းမှာခြေတံများကြားရနေတယ်ပြီးတကောက်သွားပြီးဖွင့်တဲ့ခါမှာအပြင်းမပိတ်တဲ့ခါမှာဖွင့်မရခဲ့ပါ။ပြီးတဲ့ခါမှာစော်ရီကပရင်ပေါက်ကိုသွားပြီးဝင်းနေလာကြည့်တဲ့ခါမှာအမဲလိုက်ခွေကြီးများကအမောင်းထဲမှာတဏီယာမတဏီယာကိုလွှတ်နေဒူတန်းသွားနေတာမြင်တွေ့ရတယ်။အိမ်ကန်တကောက်ပိတ်ထားပြီးဝင်းနေမှလည်းခွေကြီးများဆောင်းလျက်ရှိတဲ့ခါမှာထွက်ပြေးဖို့စိတ်ကူးရင်အဲ့ဒီကြံကိုချက်ချင်းဖြတ်သိမ်းရမယ်။နောက်ဆုံးမှတော့ကိုစော်ရီကအိမ်ရမှာပြန်ဝင်ပြီးတနေ့တည်းများစူးစားပြီးအိမ်တည်။နာနာလေးနဲ့ခါမှာမျက်စိနဲ့လောက်ပွင့်တဲ့ခါမှာဝေးလည်နေရမှတန်တန်တန်တစ်ချက်ကြားရတယ်။
အဲ့ဒီချိန်မှာမိမိရဲ့အခန်းကဖွဲ့ထားပြီးကိုစွာကြီးကအခန်းထဲကထပ်ပြီးစပွဲကန်းကိုဆင်လာတဲ့အခါမှာဆူလက်တန်ကအတန့်အငငယ်ကြမှာအဝတ်များလဲပြီးထွက်လာတယ်။ကော်ဖီတောက်ပြီးဆူလက်တန်ကမိမိမချမိကပန်းမိထားတဲ့အိန္ဒိယတိုင်းသားဒလားလူမျိုးတစ်ယောက်ရဲ့နောက်ကိုခြေရကန်လိုက်ခဲ့ကြောင်းနနလင်းကမှအဲ့ဒီကလာကိုတွေ့ပြီးတန်တန်နဲ့ပြတ်သက်ခဲ့ကြောင်းများအေးစေးစေးပြောပြတဲ့ခါမှဇော်ရီကအေးရမှထောက်စင်ကကြားရတဲ့တန်တန်ကအဲ့ဒီကလာကိုပြစ်ခတ်တဲ့တန်တန်ဖြစ်တယ်လို့သိရတယ်။ဆူလက်တိုင်းလည်းပဲကိုညတ်တက်ချင်တဲ့ဆန္ဒများပြင်းထန်စွာဖြစ်ပေါ်လာတယ်။ဒါပေမဲ့ဆူလက်တန်ကချော်လမှုတစ်နှက်ကိုလက်ကမချဘဲကိုစော်ဟိတ်ကိုအပြင်းမဆုံးကြည့်တဲ့အခါမှာညက်သက်ချင်တဲ့ချံကိုလက်လျှော့ခဲ့တယ်။ကိုစော်ဟိတ်မှလက်နဲ့ဆိုလို့တစုံတရာမှမရှိပါဘူး။အဲ့ဒီနေ့ညနေ9နာရီချိန်မှာအပန်းတူလာကကိုစော်ဟိတ်ဖို့ရွှေပြပန်းတဲ့ရန်စားစရာတထုံနဲ့တင်မြတဲ့ချောင်းကိုယူလာတယ်။ကိုစော်ဟိတ်ကဘနက်ခွက်ကိုလှန့်ကြည့်တဲ့ခါမှာမြေကြီးထဲမှာနေဝင်သွားနိုင်တဲ့ရောဘာဖူလေးများပါရှိတာတွေ့ရတယ်။ရှင်တို့ကချီရခံရမှာလေခုစီဖို့ဖြစ်တယ်။ကိုစော်ကြီးကဆူလက်တန်းညံကိုရှောင်းတန်းရမှာတပါတခြားလည်းမရှိတဲ့ခါမှာဖနက်ကိုစီပြီးခြေကထုံနဲ့ဓာတ်ချောင်းယူပြီးအပန်တူလာကဝင်းတကောက်ကိုဖွင့်ပေးလိုက်တဲ့အတိုင်းထွက်လာခဲ့တယ်။ဝင်းမြင့်ရောက်ပြီးအိမ်ဘက်ကိုလေ့ကျင့်တဲ့ခါမှာဝရထားမှာအေးစေးစွာစာဖတ်နေတဲ့ဆူလန်တကလည်းကိုစော်ဟိတ်ကိုမြင်တဲ့ခါမှာလည်းရံပြားတယ်။တော်နေမှာခမောက်ကို၃နာရီတိတိအိုးစားပေးပြီးမှကြိုလိုက်ခဲ့ပါမယ်။လောပါစီပြလောပါစီအဲ့ဒီလိုဆူတောင်းနေကိုစော်ဟိတ်ကတမြောင်ကိုခါမှထုံရိတ်ခတော်လေးကိုပိုက်ပြီးနပ်ပင်းဆိုတဲ့တော်ကြီးထဲမှာပြတ်တမ်းပြီးခိုင်းနေခဲ့တယ်။ပထမမှာကိုစော်ရဲ့စိတ်ကူးမှဆူလက်တမ်းမမီအောင်တနေ့တည်းမဝေဝေရောက်ဖို့သာဖြစ်တယ်။နှစ်နာရီခန့်ခိုင်းပြန်ရှောင်းမိတော်လေဒုက္ခစားခါလောက်မထိုင်လန့်တော့ပဲအချိန်ဒီကိုပြင်ဆင်နိုင်အောင်ဦးကောင်းကိုရှင်လာခဲ့တယ်။ဘလောင်းမြတ်တော်လင်းမြန်စွာရှောင်းပြီမဲ့နောက်ဆုံးမှာပင်လေကိုရောက်မှဖြစ်ပြီးဒီနေ့နဲ့လို့ဖို့မရှိချောင်စဉ်းစားမိတယ်ဒီလိုနဲ့ခြေရာကောက်ပုတ်ခံအောင်ပြုလုပ်ရန်အချိန်ရတဲ့ခါမှာကိုစော်ကြီးကတပြောင်းနေလျှောက်ခဲ့ရမှာကိုကွီကောက်ကောက်လျှောက်ပြီးဆက်ဝိုင်းပတ်မှာလျှောက်လို့လျှောက်နောက်ပြန်လျှောက်လို့လျှောက်ခြေရာချင်းတက်အောင်လျှောက်လို့လျှောက်တနေ့တည်းများရှုပ်ထွေးအောင်လျှောက်တယ်အဲ့ဒီလိုလျှောက်စင်မှာသူငယ်စဉ်ဘွားမှာမြေကြီးပေါ်မှာဘရဲစိတ်ချောင်ရေကစားပူချင်းကိုလေတတိယပြီပြုံမိတယ်ညာချင်းရောက်တဲ့အခါမှာကိုစော်ကြီးကခြေတောင်များရောင်းလာပြီးတကူလုံးမှလည်းတိတ်ကိုင်းတက်ကများစုများချစ်ထားမိတဲ့အခါမှာအစင်းလိုက်ချောင်းလိုက်ထင်နေတယ်ဒီလောက်ဆိုလျင်လုံလောက်ပြီလို့တပေါ်လာပြီးစော်ကြီးကဘုံအောင်ရန်တင်းတုံနေနေရတခုကျွေးချေတဲ့အခါမှာအခိုင်းကန့်များရှုပ်ထွေးဝိစာလျက်အလွန်တရာမြင်နေတပိနေတပိကိုမြင်နေအကိုင်းကတဲ့ကိုတခုနဲ့တခုရှက်နေတဲ့ခါမှာတပိအောင်မမော်ချည်ရင်အမြင့်ဆုံးတကန်ကိုပင်မြင်နိုင်ဖို့ခဲရင်နေဒါပေမဲ့ကုစော်ရဲ့ကတပိဘော်ကိုချင်းကတဲ့ခြေအမြောက်ကိုလက်နဲ့တလန်စီဖြတ်ပြီးတပိဘော်ကိုတပိဒုက္ခခြေပြန်ဆုံးတော့တကန်ကြီးတကန်ပေါ်မှာဝိုင်းအောင်ဝီပုံနေခဲ့တယ်ဒေါနဲ့ကြည့်တဲ့ညာချိန်မှာတမင်ရှုပ်အောင်ပြုလုပ်ခဲ့တဲ့မိမိရဲ့ခြေအားလေးကိုအမဲလိုက်ခွင်မြင်မှာတပါမြည်တိလူတော်ပါမှမှန်ကန်အောင်ကောင်းယူနိုင်မှာမဟုတ်လို့စိတ်ချတဲ့ခါမှာကိုတော်ကြီးကတကိုင်းကြီးပေါ်မှာတချက်တချက်အိပ်ပြောသွားတယ်။ရှင်းမင်းနာမှာညီမင်းနဲ့ရောင်ပေါ်လာပြီးလင်းအောင်ကလေးတရေရေပေါ်လာတဲ့ခါမှာဇော်ကြီးကခက်လန်းလန်းမှရှိတဲ့တပိတ်တပင်မှာငှက်ဖို့နေငံမှာလမ်းပြီးထားပြတဲ့တန်းကြောင့်ဇက်ကနေနိုလာတယ်စော်ရီကတကိုင်းပေါ်မှာပုံတင်ကြလိုမျိုးပြပြကလေးရဲ့အလွန်ထူထပ်ချုပ်စွာရှိတဲ့တကိုင်းများကြမှာနှစ်သားပြန်တဲ့ဒင်းပင်ကြီးအောက်ကိုချောင်းမောင်းကြည့်တဲ့ခါမှာမိမိပဲတတဲကြီးမျက်နှာမူပြီးလျှောက်လာတဲ့လူတယောက်ကိုမြင်ရတယ်
အဲ့လူမှာကနဲ့ဆူလက်တန်ဖြစ်တယ်။ဆူလက်တန်ကတောင်မြောင်လေးပါတော့ကိုမကြည့်ပဲမြေကြီးပေါ်ကိုဇိုးဆိုင်ချပြီးရှောက်တဲ့ခါမှာဇော်ရီရှိတဲ့တပင်းကြီးချင်းကိုရောက်ရှိတဲ့ခါမှာမြေပေါ်မှာဒိုးထောက်ပြီးမြေကြီးကိုစိုက်ကြည့်တယ်ဇော်ရီကတကိုင်းပေါ်မှာဆူလက်တန်ကိုကြည့်တဲ့ခါမှာကျတိလိုမျိုးသူ့ပေါ်ကိုတက်တက်ခုန်ထားပြီးတမြောင်နီဒိုးတရံအထန်ထန်စိုက်ကုန်မိတယ်ဒါပေမဲ့ဆူလက်တန်ရဲ့လမ်းမှာကိုက်ထားတဲ့တနက်ကိုမြင်တဲ့ခါမှာအဲ့ချံကိုလျှော်ရတယ်ဆူလက်တန်ကမြေကြီးပေါ်မှာဒိုးကိုထောက်ပြီးအကျန်အိုက်တဲ့မူရနဲ့နှစ်ဖူးလန်းနဲ့ပေါ်တည်းပြီးတဲ့ခါမှာဒူးထောင်းရမှာထားပြီးဇီကရက်ဖူးကိုထုတ်ပြီးဇီကရက်တလေးကိုမင်းညီပြီးအခုံးဝင်များကိုစော်ရဲ့နှာခေါင်းနဲ့ဇူဝင်သွားတယ်ဆူလက်တန်ကဇီကရက်ဖွားရင်ဇင်းစားစိတ်ကိုပြီးသူ့ရဲ့မျက်လုံးများတပိတ်ရင်မှပင်စီတလျှောက်တပိတ်ပြေးရွေလျားတက်သွားတဲ့ခါမှာဇော်ရီကမိမိကိုမြင်းလူနီးကနေတပိုင်နဲ့ကျကင်းစကူတိုင်းခုံချပြီးဒိုးတရင်ဖြစ်ထားတယ်။ဒါပေမဲ့ဆူလက်တန်ရဲ့မျက်လုံးတွေကကိုစော်ရှိတဲ့တစ်ကိုင်းကိုမြောင်ပြီးရဲတန့်ပြီးပြုံနေ။ရဲတန့်ပြီးပြုံနေမျက်နှာသားဖြစ်ပေါ်လာတာကိုစော်ရဲ့မြင်ရတယ်။ကိုစော်ရဲ့ကဘာအသေးပဲလေလို့ဒွေတုံးနေတဲ့အခါမှာဆူလက်တန်ကခြာခနဲလှည့်ပြီးလာလန်တိုင်းပြန်လျှောက်သွားတယ်။အဲ့ဒီအခါမှာဇော်ရဲ့ဝမ်ပိုက်ထဲမှာအောင်ထားလေးများရှုခင်းနဲ့ထွက်သွားတယ်။ဒီသာတင်ရှားတဲ့အချက်တခုမှဆူလက်တန်ကတန်းနိုင်တဲ့များရှုပ်ထွေးအောင်လုပ်ထားခဲ့တဲ့ဇော်ရဲ့ခြေအောက်ကိုမှောက်မိုက်ခြေထဲမှာမှန်ကန်အောင်ကောက်ပြီးလိုက်နိုင်တယ်။တပင့်ခြေကိုဇက်ဆိုင်မြဲမြဲရောက်မှကန်အားလျော်စွာကိုဇော်ရဲ့ခုံမှမြဲမြဲရှိခဲ့တယ်။အဲ့ဒီခြေအားကတိကျသေးသည်မဟုတ်ဆူလက်တန်ကတကိုင်းပေါ်မှာကိုဇော်ရဲ့ရှိမှတည်ရနေတုံးရစီအောင်အချိန်ဆွဲခြင်းလေဖြစ်နိုင်တယ်။ပြုံးသွားတဲ့မျက်နှာတော်မြင်ရတဲ့ခါမှာကိုစော်ကြီးကမိမိရှင်နေကြောင်းဆူလက်တန်ရိမ့်မိမယ်ထင်တယ်။ဘေးအန္တရာယ်မျိုးမျိုးကြုံခဲ့ပြီးတုံ့လောက်ခဲ့လာတဲ့ကိုစော်ကြီးမှာဒီခါမှာတုံ့လုံးမိတာအမှန်ဖြစ်တယ်။ဆူလက်တန်ကမိမိကိုအဆာအဆုံးချီရခံမိပါလျက်ချက်ကူချောင်းကကစားတယ်လို့အချိန်ဆွဲပြီးစေယူနေခြင်းဖြစ်မယ်လို့တွေ့မိတယ်။ဇော်ဟေကတပိဘောဟာဆက်လာပြီးဒေါနတ်ထဲကိုဝင်ရောက်ခဲ့တယ်။ဦးကောင်းထဲမှာအချံထောက်လိုက်ပုံကပြောပွေရမရှိပါဘူး။တနည်းအားမှာကိုဇော်ဟေကတပိရဲ့တပိဘေကိုတပိကြောင့်ဒီတပိကမိလေရဲ့လဲနေရတွေ့ရတယ်။ဇော်ဟေကဂျိတ်ကတော်လေးကိုချပြီးတမောင်နဲ့အလွတ်လုပ်တယ်။ပြီးစီးတဲ့ခါမှာပေတရားခံရှိတဲ့တပိတပိနောက်ကိုသွားပြီးဆောင်ကြည့်နေတယ်မကြခင်ဆူလက်တန်ရောက်လာပြီးမြေကြီးကိုဇိုးဆိုင်ကြည့်ပြီးရှောက်လာတဲ့ခါမှာဆူလက်တန်ကဇော်ရီထုံထားတဲ့စက်ကလော့ကိုခြေထောင်နဲ့နေတော့မယ်အပြုံမှာထီးုံများထီးပြီးနောက်ကိုခုံနေအဲ့ဒီလိုထီးလိုက်ခါများနဲ့မောင်းပြုတ်သွားပြီးမိလျက်လဲနေတဲ့တပိကြောင့်ကြီးကလမ်းပေါက်ကိုလှည့်ကြတဲ့ခါမှာဆူလက်တန်ကနောက်ကိုခုံနေခါမှာလာလာကြည့်ပြိမသေးပဲလှုပ်သွားတယ်။ဒါကြောင့်ဆူလက်တန်ပကုံဆောင်ကိုထစ်ချောင်းကြည့်ချင်ပြီးဆူလက်တန်ကနာကျင်စွာနဲ့ပကုံကိုလက်နဲ့ပေါ်တယ်။ဇော်ဟေလည်းတပိနာမှာစောင်းကြည့်နေအခါမှာဆူလက်တန်ကမိမိကိုထောင်ထားတဲ့ထောင်ချောက်ကိုရိမ့်မိပြီးရှီမော်တယ်။မစ္စတာဇော်ဟေဒီနာမှာခင်ဗျာရှိရင်ကျုပ်ပြောတာကိုကြားမှာပဲတော်ပါပြီလေဗျ။ကျုပ်ချီချူပါတယ်။ကျုပ်ကမျက်စိချင်လို့တာပေါ့နှုံးမဟုတ်ရင်ခမရအချက်ပြောမှာပေါ့ခမရကပျူးတောင်ချောင်မျိုးတောင်လုံးတက်တဲ့လူတယောက်ပဲတော်ပါပဲကိုင်ကိုင်ကျုပ်ကောင်းမှဆိုတာတဲ့ဒဏ်ရကလေးကိုဈေးတော့ထဲအောင်မင်းဒါပေမဲ့မကြခင်ပြန်လာမယ်တော့စိတ်သာချဆူလက်တန်ပြတ်သွားတဲ့ခါမှာဇော်ရီလေးဆက်လက်ပြီးထွက်ပြေးတိမ်ဆောင်ရတယ်အဲ့ဒီခါမှာကိုဇော်ရီကလမ်းမမှန်မလန်ဝင်တော့ပြီဝီလီကောင်လေးတပေါ်ထားပြီခြေကုန်တော့ခဲ့တယ်နေဝေးချိန်တိုင်းတော့လေကိုစော်ကြီးမှရန်သားချင်းမရှိပဲတော်မြေတိုင်းတော်တယ်ဒေါ်နတာထက်နလာတဲ့ခါမှာဘေးအဆိတ်ချရှိတဲ့ဘိုးမသိဆံများခြေထောင်နဲ့တကွာအနံ့အပြတွေ့ချခိုက်ကြတယ်
စောရီကနာကျင်ဖို့လေရာဘူးရန်လေတတိမြနိုင်ပြီဆူလက်တဲရံမှလွတ်တဲ့စောတကူနဲ့ခီးပြင်ရောက်တဲ့ခါမှာခြေတော့ကနုံနေကိုဇုတ်ကနေဂျုံဝင်သွားတယ်ဂျုံနေခြေတော့ကိုနှုတ်တဲ့ခါမှာကျန်တဲ့ဘက်လေဂျုံဝင်သွားတဲ့ခါမှာစောရီကမယင်နာရှုပ်ဘက်ကိုဆက်ရောက်လာကြောင်းရိတ်မိပြီးရှေးကိုမတော်ဝင်ပဲနောက်ကိုနိုင်နိုင်ဇုတ်ခွားတယ်ရှုနှကန်းကိုရောက်တဲ့ခါမှာစောရီကအကျန်တကူရပြီအလုံးမောလျက်ရှိတဲ့မြေကြီးကိုဓာတ်နဲ့တူရတဲ့ပခုံးမျိုးလောက်အောင်နေတဲ့ခါမှာစောရီကဂျင်းပေါ်တက်ပြီးတကိုင်းလေးကိုလီပြီးဒုံးချုံများပြုလုပ်ပြီးဂျင်းအောင်မှစိုက်တယ်နောက်ဆုံးမှတော့ဂျင်းနှကန်းမှာတကန်းနဲ့တူရများဖုံးပြီးစောရီကပင့်တစ်ပိမှာကွက်ပြီးပုံနေမကြခင်ဆုလက်တဲ့ရဲ့အိတ်ချစ်ချင်းစီကရက်နဲ့တတောင်တောင်နဲ့ရောက်လာတဲ့ခါမှာအလုံးမိုင်းမိုင်းတဲ့ခါမှာဘာကမှမများတော့လေချင်းနဲ့ကျွန်ကြတော်တဲ့အတန်ကြားတဲ့ခါမှာတိပီဟိတ်လို့ဝမ်းမြောက်မိတယ်ဇော်ရီကဆုလက်တန်ကိုအဆုံးစီရင်မယ်လို့ဘုံအောင်ရမှပြေးထွက်လာတဲ့ခါမှာဂျင်းနှကန်းကိုရောက်တဲ့ခါမှာလက်နေတမီကဲ့ရဲ့ရှိတဲ့လူတယောက်ကိုတွေ့ရတယ်တော်ပြီတဲ့မစ္စတာဇော်ဟိတ်ဒါပေမဲ့ကျွန်တော်ကိစ္စမရှိဘူးခွေးတကောင်ကိစ္စရှိတော်လေရဲ့ကာနေနေအောင်ခွေးတအုံလုံးပြန်ကောင်းအောင်မင်းပြေးနိုင်မှာလုစင်မယ်နော်နနလင်းအားကြီးကြိမ်မှာဇော်ရီကနှုံဖွဲ့ချင်းနဲ့မင်းမွေးမှရှိတဲ့နေရာမှာအိပ်ပျော်နေတဲ့ခါမှာအတော်ကွာလန်းနေရမှာခွေးဟုတ်ချီဟောင်းနဲ့ကြားတဲ့ခါမှာလန်လို့လာခဲ့တယ်ဇော်ရီကလူလေးထပြီးရုတ်တရက်အကျန်တကူရောက်တဲ့ခါမှာနုံဘက်ကိုကြောခန်းကလျှောက်တဲ့ခါမှာအတန်များကနေတဲ့ထက်နေကြလာတယ်။ကောင်းမြတ်တခုကြောင့်တဲ့ခါမှာဇော်ရီကတပင့်တပင်ပေါ်တက်ပြီးညှို့ချတဲ့ခါမှာဆူလက်တန်တဲ့သူခွေးဟုတ်ချီကိုဂျုံးနေဆွလာတဲ့အဖက်တူလာလေပါလာတာမြင်တွေ့ရတယ်။ဆူလက်တန်ကခွေးများရဲ့နောက်မှာလိုက်ပါလာခဲ့တယ်။ဇော်ရီကအာဖရိကတိုင်းလူရောများချောင်းကိုဖတ်စင်ကမှတ်သားထားတဲ့နီလန်တကူကိုအတုံးပြုရင်ပြင်းနေတပင်ပေါ်အဆင်ပြီးဇော်ရီကလန်နဘေးတပင်မှာတိကိုင်းကိုဆွေယူပြီးတမြောင်ကိုချီတော့နွေကလေးတခုနဲ့မောင်းစင်ထားခဲ့တယ်ပြီးတဲ့ခါမှာတင်းနိုင်တမြောင်ဝေးအောင်ထွက်ပြေးရင်တက်တက်ချက်နားဆွေကရတဲ့နေခါမှာခွေများကတောင်းတောင်းဟောင်းဟောင်းလေးလိုက်တဲ့ခါမှာရုတ်တရက်အတန့်ဆဲတော့တာကြားရတယ်အဲ့ဒီခါမှာဇော်ရီကတကိုင်းပေါ်ကိုရုံတဲ့ခုန်တက်ပြီးလမ်းတော့ကြည့်တဲ့အခါမှာဆုလက်တန်နဲ့ခွေးဥတာရှိပြီးအဘသူလာကမရှိတော့ပါထောက်ထားတဲ့သားကဆုလက်တန်မထီတပြေးကိုသာထိရန်တူတယ်ဇော်ရီကတကိုင်းတမတပန်ခုန်ချပြီးခြေဦးတည်းဟာပြေးတဲ့အခါမှာရှိတဲ့တဲ့မှာတပည့်များရှင်လျက်ရှိတဲ့ဂျာတခုမှဘွေးဘွေးပြူတဲ့ပင်လေပင်ကိုမြင်တွေ့ရတယ်ပြေးတဲ့အခါမှာကြောက်ဆုံးကိုရောက်တဲ့ခါမှာဇော်ရီကမိမိရဲ့အောက်ပြင်းနေစလောက်မှာတော်ဝကန်းကိုပုံနေတဲ့လိုင်းများကိုမြင်တွေ့ရတယ်။နောက်ကိုလေကြီးရဲ့ခါမှာဆုလက်တန်နဲ့ခွေးဟုတ်ကြီးလည်းအနီးကိုကတ်လာကြပြီ။အဲ့ဒီခါမှာဇော်ရီကလက်နှစ်ဖက်ကိုရှေ့ကိုပြပြီးပြင်းလေကိုတိုင်မြင်တို့ချခဲ့တယ်။ဆုလက်တန်နဲ့ခွေးဟုတ်ကြီးကပြင်းလေကန်းဆက်ကိုရောက်လာတဲ့ခါမှာဆုလက်တန်ကကန်းဆုံးမှရပ်ပြီးမျောချည်တယ်။နောက်ဆုံးမှအရှင်လက်လက်ခွေများဝိုင်းဝန်းဆွဲဖက်ဇာတော့ချင်းကိုမျက်စိနဲ့မြင်ရချင်းဆိုတဲ့အရာတော်မကန်စားပါဘူး။ရေထဲမှာအသက်ဆုံးပြီလို့အောင်မိပြီ။ခီးဆောင်ဖူထဲမှာဘရန်ဒီကိုမှတ်ပြီးစီကလက်ကိုဖောက်ပြီးစိတ်ကူးတယ်။ပြီးတဲ့ခါမှအိမ်ပြန်လာပြီးညသာစားတဲ့ခါမှခီးပန်းတဲ့လူတို့ရဲ့ဒုံးစံတိုင်းအရာတော်ရှိတော်လေ။ဆူလက်တန်းစီထဲမှာခိုးလူလူဖြစ်နေတဲ့အချက်ကလေးသုံးခုရှိတယ်။ရင်းတို့မှာကျွင်းလေးကိုခွေးတကောင်ချပြီးထိဆောင်ရခြင်းအပတ်တူလာရဲ့ရွာမှာဓမြောင်စိုးဝင်တရားခြင်းဇော်ဟိတ်တီတီကိုမိမိမျက်စိနဲ့အရာသာမခံရခြင်းတို့ဖြစ်တယ်။အဲ့ဒီညမှာဆူလက်တန်းကနာယီပေါင်းများစွာခြေရကောင်းရတဲ့အတွက်မောပန်ပြီးမိမိရဲ့စပရင်မှုရကြီးပေါ်မှာစည်းစိမ်နဲ့အိမ်အောင်မဲ့ဆိုပြီးအခန်းလေးကိုဝ
ဝင်လာခဲ့တယ်။ပိတ်ခတ်တကားကိုမင်းလုံးချပြီးမီးကိုညိမ့်မယ်လို့စပွဲကလေးကိုဒုက္ကလာတဲ့ခါမှာကလေးအောင်မပုံနေတဲ့လူတယောက်ထွက်လာပြီးနှစ်တောင်ရှိတဲ့တန်တော်ကြီးနဲ့ချိန်ရွယ်တယ်။ဟယ်လိုမစ္စတာဆော်ဟေးဘယ်နဲ့လုပ်ပြီးပြန်လာခဲ့လဲ။ရေကူးလာခဲ့တာပေါ့။ဒီတမလို့ခမထက်မြန်နေ။ဂိုင်းဘဲပါတာကိုယ်ွယ်လေဇူလက်တန်ကောင်းရမရောက်အောင်ဆူတောင်းပြီတော့ဆူလက်တန်ကအချိန်ကိုရိုင်းမိပြီးတန်တုတ်ကိုလူရန်အနည်းကိုချင်းခဲ့တဲ့ခါမှာအလွန်ကြည်လဲပြီးအတိလူပြုမယ်လို့ကြိုတင်တွတ်ထားတဲ့ဇော်ရီကဆူလက်တဲဥကောင်ကိုတန်တုံးနေရတဲ့ခါမှာလူချိန်နဲ့တုတ်ချိန်နှစ်ခုပေါင်းစပ်မိတဲ့ခါမှာအလွန်ပြင်းထန်တဲ့ခါမှာဆူလက်တဲနှစ်ဖူမှာလက်စည်းတကပ်ပိတ်ခွက်ပြီးဝင်သွားတယ်ပြီးခါမှာဇော်ရီကဆူလက်တန်ရဲ့ခေါင်းအောင်မထားတဲ့၆လုံးမျိုးတနက်ကိုချုပ်ပြီးအဖတ်တူလာမရှိတဲ့နောက်ဒုံယုံတဲ့ရှိတဲ့ယောက်ျားစီခံတွေကိုတန်တန်းနဲ့တည်ချိန်ပြီးဝှက်ထားတဲ့မော်တော်ပုတ်ကူတုံးစီပြီးရိတ်ခအလုံးလောင်းနဲ့ထွက်ခဲ့ရမှာကိုဇော်ရီဖို့များစွာမခဲရင်တော့ပါ